အလုံးမင်္ဂလာပါကျွန်တော်နာမည်ကဟိန်တန်ကူကူဖြစ်ပါတယ်ကျွန်တော်ရဲ့ဒါ YouTube channel လေးကိုလေဗီဒီယိုလေးမစခင်မှာကျွန်တော် subscribe နဲ့ like လေးပေးဖို့လည်းမမေ့ပါနဲ့ဟုတ်ကဲ့ကျွန်တော်ဒီ software မှာတော့ဘာရောမဟုတ်ပါဘူးကျွန်တော် COC channel ဖြစ်တဲ့ကြောင့်မို့ကျွန်တော် COC နဲ့တက်ဆိုင်တာပဲ software ပဲဖြစ်ပါတယ်ကျွန်တော်ဘာ software မှာမဟုတ်ပါဘူးဒီအခုဆိုရင်တော့ဒါကျွန်တော်ရဲ့တက်တွေပေါ့နော်ဒါကြည့်မယ်ဆိုရင်ဟမ်ဆက်လာပပလေးနေဟမ်တက်တက်ရက်ရက်ကလေးဒါပေမဲ့ဒီတက်ကတော်တော်လေးကိုသူများတက်နေစာရင်တော့ဒါလိုသေးရလို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်ကဒီတက်ကိုမြိန်မှားဟာမြိန်အမြိန်အဲဘယ်လိုပြောမလဲအမြိန်ကြီးပေါ့အချိန်ကတော့ပေးရအောင်ပါဒီတော့ဟုတ်ပြီဒီတော့ကျွန်တော်လာပြီးတော့နော်ခုနလေး revamp ဝါးကောင်နေရှိတယ်ဒီအဲ့ဒီကောင်တွေကိုပြန်ပြီးတော့ revamp ပို့တော့စူးစမ်းလိုက်အောင်မယ်ပေါ့နော်ဒီပထမအဆုံးကြည့်မယ့်တက်ကကျွန်တော်အချိန်ကြီးကောင်းလားကြည့်အလဲဒီတက်အမဲတွေ့ပြီဒီကောင်တွေ့ပြီကောင်ကိုကြုံပြီအဲ့မှာကျွန်တော်ကြည့်လိုက်တော့အရင်ဆုံးဒီကောင်ရဲ့အချိန်ကြီးကိုကျွန်တော်ကြည့်မယ်ဆိုရင်ပေါ့နော်ကျွန်တော်ဒါအဲ့မှာမှားသွားပြီရဲ့ပြီးသွားပြီပြီးတော့ကျွန်တော ai sport ကျန်မယ်ကျဆိုဒီကောင်นี่ဒုက္ခပြီးอ่ะโอเคကျွန်တော်အဓိကကျတော့တချို့လူကြီးကကျတော့ star ကိုလိုချင်တယ်ဒါပေမဲ့ကျွန်တော်ကကျတော့ဒါ money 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 ရေးကြီးတဲ့ဟုတ်ပြန်တယ်ဒီကောင်นี่တိုက်တော့တိုက်နေအချာအချာအချာအေးကန်ကောင်းနေသူ့ဘာလို့ auto နှိပ်သွားလို့38သိန်းအောင်ကျော်ရနေပြီတော့38000ပေါ့နော်38000ကြီးကျတော့ဒီကောင်นี่မှုတ်သွားမှုတ်စားကျွန်တော်နေမဲ့အဲ့မှာ jacket ကိုတိုက်ပြီ jacket အေးဒါပဲကောင်း jacket ကျွန်တော်တကယ်ပါသွားပြီအနည်းဆုံးတော့ကျွန်တော် 50 လားတော့ရကျွန်တော်50လောက်တော့မှန်းထားတယ်အများကြီးတော့မမှန်း50ဆိုရင်ဒါတော်လေးကိုလုံလောက်ပြီလို့ကျွန်တော်ယူဆလို့ရတယ်ပေါ့နော်အေးနာလိုက်တာကွာအားပါပြီ50တော့ရအောင်ယူလိုက်ကွာ50ပဲ50 50 50 50ကျော်ကြီး50တော့မရဘူးလား50ကြာ50ရအဲ့မှာ49အဲ့မှာအဲ golden twin တွေတခုမှုတ်လိုက်တာနဲ့50ဒါပဲဘယ်လောက်ရ2သိန်းလောက်တော့ရဘာပြောပြောအရင်တော့ကြည်ရပေါ့အမြတ်ကတော့တော်တောင်း2000ပေါ့မြတ်လာအဲ့အဲ့ဒီဟာကြီးကစိုးတယ်ကွာใช่จน90รอบนี่มาได้มั้ย90 90อเนกสง90รอบတော့ยาပြီးတော့ရှိရေပေါ့เนาะဘာလို့ဆိုတော့90ကတော့ဒါအများဆုံးပဲပေါ့တော့မထင်ဟောဘူးเนาะကျွန်တော်90လောက်ပဲတတ်ထားဒီကောင်นี่တော်တော်ကြီးကိုလုံးပြပါနဲ့ဒါကေကိုထပ်ယူမှာ2900ကျန်နေရဲ့ဒါကေဟုတ်တယ်အေးရှူတာဒါကေပါတယ်ဟုတ်တယ်လုံးထားထမမုံအဲ့ဒါကြီးအေးတော်မမုံနေဩအေး90ว่ะ90 90อี90ย่อมย่าละแกติงาตอตะเก5000จอย่าอะตันตะโหตะเก5000จอสุยตะตอตอลีโอตันเนรุเปียวลุย่าเลยปะเนาะเดี๋ยวอะยีนเนจิประมาณเนี่ยเปียวปะสันนี่ก็ปูนะบ่ามาตองไม่อ่ะเดี๋ยวอะยีนก็จิเดี๋ยวรีเควสก็กะเนเนอ่ะดูดีอ่ะเลยมาปี้จาวะပေးလိုက်သုံးလိုက်တော့ကိုရီးယားတော့ဒီဘက်တက်ကတော့ဗောနော်အာချာနဲ့တောင်းဟောကတော့အာချာနဲ့ဒါဘာဘီယန်ကင်းရဲ့တွေ့ရပြဆောက်အောင်ကျွန်တော်အကောင့်လေးထုတ်အောင်မယ်ကျွန်တော်အကောင့်ကြီးမှာဆိုဘာထုတ်ရမလဲဆိုတော့ factory ကြီးထုတ်ကျွန်တော် factory ကတော်တော်ကောင်းတယ်လားပတင်းမှာကျွန်တော် view space မှာဆိုရင်ကျွန်တော်ဒီဘီ1 2 3 4 5 6ခုโอเคကျွန်တော် builder hall တစ်ချက်တော့ကြည့်ကြ builder hall ကလည်းဒီအမရှိုင်းရာတို့ပတ်စံနေမှားလို့ရတယ်ဒီတော့ဘယ်သာဟောတော့ကျတော်တော်လေးတော့အားရအကျောင်းဘယ်သာဟောကကျတောင်းဟော4ရောနော်ဘယ်သာဟော4ရောကျွန်တော်အကုန်လုံး mass ဖြစ်ပြီးမှတတ်တာဆိုလေဒီဘယ်သာဟော5မှာအဲ့လောက်ကြီးအများကြီးတော့လုံးဆရာမလို့ sorry okay ဒီတက်ကတော့ဘယ်လိုတိုက်ကြမလဲဆိုတော့အာ okay ပါကျတက်တော့တိုက်ချင်တယ်ဒါပေမဲ့ဘယ်လိုတိုက်ရမလဲမသိဘူးကျအချာတော့အော်တိပတိပတိโอเค3 2 1ก็บ่งชื่อเลยว่ะใส่แท้โอเคเบดาฮอจ้ะเราตาวฮอเนี่ยไม่ดูป่ะเนาะตัวอเปียนไซโพซิทีฟจอไตจ๋าโฮบัตเนี่ยดีเบ็ดป่ะเนาะตัวเปอร์เซ็นต์เนี่ยหมายกองหน่ายเนี่ยไอ้จ๋าเนี่ยมาจ๊ะจ๋าเจ
ချဲ့နှလုံးဆိုရင်ရတော့ဒါ99ကျပ်ပုံများရေပေါ့နော်အဓိကကတော့ချဲ့တလုံးကတော့ဒါတိုင်းဟော့ပေါ့ဒါကျွန်တော်အနေနဲ့ဒါ90ရောမရတော့ဘူးသူက ငါးဆယ်ရောမရတော့ဘူးဘယ်လိုမှာဆိုရှာပါဂျေစ်ငါးဆိုရင်ဂျေစ်ရှစ်အော်ငါးဆယ်ရောရတယ်ဟောတောင်းဟောရိုက်ပါဟောတောင်းဟောလေးနိုင်မို့တော့မရှိဘူးနိုင်မှာမဟုတ်တော့ဘူးနိုင်မှာမဟုတ်ဆိုတော့ဘာဖြစ်ချိုတင်ပြီးခံမှန်းလေးဆိုတော့ဒါသူ့ရဲ့ဘယ်လ်တာဟောကဒါဘယ်လ်တာဟောလေဗယ်6ဟောကျွန်တော်ဘယ်လ်တာဟောလေဗယ်5ဒါသူ့မှာဒါဖိုင်ယာဘောရင်းမူဒီပါကျော်ပါသွားပြီကျွန်တော်မှာဘာမ
ကျွန်တော်က55 56ပေါ့နော်ဒါ50 59% နဲ့ဒါ1 star ဒီဟိုဘက်ကဘယ်လောက်ထိရမလဲဆိုတော့ကြည့်ရအောင်ချောဝါပြီတော့65အဲအကြောကြောပြဟော26 26 gap တော့နှုတ်တယ်ဘွာမင်းတို့အဲ့ဒါကြီးရောအများဝါယူပါ26 gap တော့နှုတ်လိုက်လေကြာကျွန်တော်အဲ့မှာအခြေအနေကိုစောင့်ကြည့်ရကြည့်နေကြည့်နေကြောက်ပါလို့မချင်ကျွန်တော်ဒီအားလုံးအာရုံရပါဘူးအေးအဲ့မှာတောင်းဟော့ပြစ်ပြီးပြစ်စမ်းဟော့မိုင်းမိွား good အညီွားရဲ့မိုင်းမိွားရဲ့ဟာဒီကောင်းနေလှုပ်ထားရေးဒီပွဲကမျောလေးကြံနေနေရှိရေးဘာလို့လဲဆိုတော့ဒီပွဲကကျွန်တော်ထုတ်လိုက်တဲ့ draft ကတော်တော်ကြီး strong နေပါတော့အဲဟုတ်ပြီအာချတာဝါဘာထပ်ဖြူတာပါနော်ဟိုဘက်မှာရှန်နေရအောင်မြင်ဝိုက်တာမသိဘူးမမြင်သေးဘူးဆိုမဲ့ဟောတစ်ဖက်မှာဟိုကကြံနေတယ် giant ဆိုစိတ်ချအာဒီပွဲတော့တရပဲတရချင်းတည်ပဲတရ100 နိုင်ဝါပြီဒီပွဲနိုင်ဝါပြီအေးဆေးပဲဒီပွဲကစီပဲကျောက်ကိုကြောင်းနိုင်မယ်လို့သိရပေါ့ဆွေတည်းကကြိုသိနေအမ်ဒီ draft ကိုကျန်69လောဆမ်းမှာလောဆမ်းမှာအော်တက်စာလေးကျန်အမတချက်ထိုးအေးနောက်တစ်ချက် come on yes 100နိုင်ဝါပြီ100ရပါပြီ congratulation ပါ okay shit down let's start the nga ding jaw wa bi so yin nga ding jaw wa bi so yin jaw da nga ding aku chan naw hmin mu jan da cha raw ko wa yi jan ni ha da ke ya 1000 thap bi ye ba ta fight ba cho be da ho fight lo yan kaw so da ba nan lo ma mai tor mai okay di boy ya ma lwe bu naw good luck တပည့်ဘုံကြီးကိုဒီကောင်လေး update လုပ်ထားတာကျွန်တော်တို့အခွင့်ကောင်းပဲ share ပဲပါဒီချိန် okay တွေ့ပြီလေ guys ကျွန်တော်မကြောက်တော့အဲ့တပည့်ဘုံ update လုပ်ရင်အပေါ်ကနေလာပြီးတော့ဖုန်းတို့ပြစ်မဲ့ဟာကြီးမရှိတော့ပြီးတော့နောက်တစ်ချက်ကအဲ့ဒါကြီးမရှိခြင်းအဖြစ်ပေါ့နော်ဒါပေါင်းပြီးတော့ဆူတိုက်လို့ရအဲ့ဒါရှိရင်အဆင်မပြေဘူးအကြီးဒီပွဲဆိုတော့ကျွန်တော်ထပ်နိုင်ပြီလားကျွန်တော်ပြောရဲဒီပွဲနိုင်ပြီဘာလို့ဆိုတော့အကမ်းပြီးတော့တောင်းဟော့ဖြိုနေတဲ့ဒါတော်တော်လေးကိုအချိန်ကြီးတားရဲကျွန်တော်သူ့ရဲ့ဒီတစ်ဖက်မှာကျွန်တော်ပြန်ပြီးတော့ကြည့်မယ်ဆိုတာသူ့ရဲ့ဒါ aggression tertia ကျွန်တော် level 5ပဲရှိသေးတယ်ဒီဟော့ပြီးတော့65နိုင်ဝါပြီဒီပွဲနိုင်ဝါပြီချင်းတည်ပဲချင်းတည်နိုင်ဝါပြီ bro low up easy win ချင်းတည်ပဲကျွန်တော်ဒီပွဲကိုကျွန်တော်ကြည့်လိုက်တဲ့အတိရဲ့ကျွန်တော်ချင်းတည်နိုင်ဝါပြီတရားအောင်ရတယ်ကံကောင်းတရားတရားရနိုင်တယ်တရားရနိုင်โอเคတရား100 bro 100ဘူးရရှိတော့တရားရရှိပါပါဘီခေါ်ယူပါတယ်တရားရအေးဟိုဘက်တိုက်လို့မပြီးသေးဘူးမကျော်တရားဆိုဘာမှကြောက်စရာမရှိတော့အာဟာဒီကောင်လေးတရားပဲအော်ဒီကောင်လေးကပါဝါဘူးစာရင်နဲ့ထားတော့ရှုံးပြီဗောတေးကြွားကြီး
ไอ้ป้าบูชาสเปรียดิไอ้โซราไอ้ฮีโร่อยู่เลเวล58เพราะฉะนั้นเราอนายปีดิอ๋อไทม์เลฟเนี่ยตัวน่ะจอติวีไทม์เลฟเนี่ยตัวน่ะฉะนั้นตําแหน่งเนี่ย55ตัวตําแหน่งเนี่ย48ဆိုတော့ तू อ่ะปูนอกจ่ายไอ้ตัวเจ้ามึงเจอนายว่ะโอ้เดซโซเฟ่โบรดซโซเฟ่แชมป์ญาตาอืมโซเฟ่แชมป์ญาตาเอ้าที่ปวยอะลาเปลี่ยนมีคับปีคับปีที่ปวยอ่ะทักคับจะทีรูปวยนี่โจไตฉิงบาเนี่ยไตอ่ะมั้ยဆိုတော့โปว่าไม่อยากอ๋อที่ปวยอ่ะซ่าอ่ะใช่ที่ปวยโดรฟจองมั้ยที่ปวยโดรฟจองมั้ยโดรฟจองมั้ยโอเคคัมออนตอนนี้เทเวตรีอ่ะเราจะจอกจังเอ้ยไอ้มากูจ้องเนาะกูแจ้เนาะอ๋อบ่มีวะยายๆๆๆไม่รู้ตัวจั่นนี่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 คัมมาคัมมาฟอบาบิยันนี่อ่ะอุไรยีปะวะล่ะ What What the fuck บาบิยันนี่อุไรยีปะวะโดมันดิอาชาเนี่ยตั๋วไล่ไปวะเนี่ยชอมีดีกว่าดีกว่าชอมีล่ะดีกว่าชอมาดิตั๋วไอ้ตับเนี่ยน่ะเนี่ยตะไก่เนี่ยไอ้โหမျိုးခတ်တဲ့ဒါဘီလ်ဒါကြီးပြီးတော့ဘလို့မှနိုင်မှုဆိုဖြစ်နိုင်မှာကြီးဘယ်လောက်ရ 27% နဲ့1 star လို့မှနိုင်မှုမဖြစ်နိုင်ဘရိုဘလို့မှနိုင်အောင်ကြာမိုင်းမိသွားတာပါပြီးတော့ရှုံးမှာပဲရှုံးမှာပဲဒီတော့ရှုံးအောင်ကျွန်တော်ရင်ခုန်သားနဲ့စောင့်ကြည့်ဟိုဘက်ကိုတားကြည့်မယ်ဆိုရင်ဒါခ5 minute 5 minute ကျန်နေတယ်5 minute ကျန်နေတယ်5 minute ကျန်နေရေပေါ့တသိန်းဆက်နေရအရန်ပေါ်နေရောဘာတော့မှမအောင်မသိဘူးကြောက်အော်နေနေနေဒီကောင်မော်တာမော်တာတိန်းနေစနေဆို3ရက်တောင်ကြာပါ3ရက်အချိန်မပြီးနိုင်ဘူးတသိန်း3ရက်တော့တုံးအောင်55တိတ်မော်တာတိန်း sorry မော်တာတိန်း40တိန်း40ကိုစောင့်လိုက်ကောင်းမယ်ဒါမှမဟုတ်ခါရီတင်လိုက်မှာကဲတော့တိန်း40ဆိုရင်မော်တာတောင်းနေရမယ်ဒီကောင်တက်စားရဆိုရင်ဘောရီရယ်ဈေးရန်ကြီးရယ်တခု5သိန်းဆိုတော့လေပတ်စံပါ6ခုလောက်ပြရနေပါတော့3သိန်း3သိန်း30တော့ဈေးမပြေဘူးလားမြင်တော့ဟောဘောကြချောင်းဟာဘောသူငတ်တော့ဘယ်လိုဖြစ်တော့ 84% နေလောက်တော့တိုက်သွားရလေကြီးစားပါတယ်ဘောဟော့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 သူဒါကြီးကဘေတာဟောလေ7ကြီးဘောသွားပြီသွားပြီသွားပြီauto loss แต่ไหนแต่ไหนซ้อมโอ้ one show room man shit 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 ชิชาไอ้มาปิดซะหัวนี่เอ้ห่มทาไปก้องเอ้ปีว่าไปช่องอ่ะถ้าช่องเหมี่ยมอีกว่าถ้าช่องเหมี่ยมอีกแต่ไหนเนาะดูว่าช่องอ่ะเพราะว่ามันขันนะก็ดีกว่าซาร่าไปไล่ตรงมาบาเรสอไม่ไหนเนาะลูกตรอกขัดเลยเนาะเบดาฮอตรอกขัดเลยโอ้เบดาฮอบาดิสไตรค์ลงไล่พี่โหบักก็ก้องนี่อ้าดิงาช่องมาอติล่ะนี่ก็กองนี่กว่าง่าอเจไม่กองแก้ปิ่นน่ะเนี่ยตองฮ้อเสร็จไป7นี่ปีตุ้ยไล่ตาเซมปีอูว่ะประมาณเลยประสันนี่ปูนะเนๆๆไปกองยาไปเลยสรอกคุณน่ะใบชุบท่าอ่ะแหละอ๋อแฟกอรี่จะติ้ง60เนี่ยกองนี่มึงนี่เนี่ยเดได้กองอ่ะประสันนี่ปาวาลงมาเพียงเลยเอเจนต์เตซ่าเอเจนต์เตซ่าปิ่นน่ะกองเนาะติ้ง20เลยกอง55ดิ55ติ้ง20ไม่เอาว่ะlev 3 oh ngamini thai mian pi bi me lai lo ku tei tarong naw mian ta ni tarong mian lai bo hot ma ya 200 bo ta 2 law so yan a long pi bo a lo chein pi ya de coc ya san yan ko
showing your oil Barbie and oil they were set it photo so I'm going to take that gentleman oh ha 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 Tita ka Tita So that game would not hook like that. The pack a giant can and who gone get. I go in the mail, me, why, if I don't do. So I go in your car, dollar car. As a 2-11-5, I thought doing that, and would you guy? Hold, don't jet. But how to don't jet. I'm a low one, a name is a damage there. I may show my. Oi, can I name? How's it all? May I be why? It's okay, bro. ตาหอกไปบ่าฮะอีตักก็เหมี่ยวลิ้นจ่อเนเน่ปะปะชื่อเอ้ดําแม้เตบิ้วอ้ามาไม่คันเยตะลาดาบะเมนูจายเอ้อไล่วะโอ้ยนาโอ้ยบีวะชုံးเหมียวชုံးวะเปียมี้50% 1%ကပ်ပြီးရှော်အေးနိုင်ပါပြီကျွန်တော်1%ကပ်ပြီးရှော်အေးနိုင်ပါပြီကျွန်တော်1%နဲ့ကပ်ပြီးရှော်အေးနိုင်ပါပြီကျွန်တော်ဘယ်လိုနိုင်ပါဟိုးသူရီမတ်သူရီမတ်တင်းနဲ့ကပ်နိုင်ပါသူရီမတ်နော်ဟိုးဆိုလက်သူရီမတ်သုံးမှတ်ထဲနဲ့ကပ်နိုင်ပါ ก็มีเหมือนกันก็เนี่ยเลยอ่ะดิก็เลย3เนาะนี่6เต็มเหมือนกันโอเคนี่ไหนก่อนอลุจีตุปีว่ะเหี้ยกว่าไดคูสตาร์ไปอ่ะปีไปไอ้ตาวันเจ๋วว่ะพี่ดีบักก็โอเคดีบักก็ดีบักก็ได้ออลมอสเรดี้แล้วเนาะดิก็ตะมินิจันดิจันตรงไหนโอเคเอาไปทักก็ได้แล้วมั้ยจอเฟลการีสรแล้วดราโกนเนี่ยไม่ตูดีอ่ะมาลูกกับปูญาไอ้เปาะเฟลการีอ่ะวินแชมป์เลยอ่ะ จี้ไล่တော့จุยปังกันจุยอีกคราวတော့ลงอ่ะช่อเมย์ตัวไม่ရှိတော့อ่มังกันซวยมาอ้าเอาช่อต้องเลยว่ะตั้วไปรู้ไม่เหมียวดิตัดดิใช้ปูอ่ะอืมอ๋อยอตะจี้นี่เมียน 3นี่บาทล่ะฮะแต่3อย่างเราก็ลงไม่เอาอ่าแต่เสียวๆมาตัดเนื้อมิวสิตักกะเน่มาปะสันเน่ไม่ไตลงไม่เอาตักกะจี้มานากัดลงไม่เอาถ้าမျိုးอยู่อ่ะดิตักสุจุยดิตักสุจุยตักกูจุยบีตักกูเปียะบะลุซจุยอ่ะเลยสอดิบักกะบ่วะพอๆย่อยกะลันยี่ what the fuck Yeah, it's okay. Guy, yeah, Ferguson, 90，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 
ပြီးပါရှောင်းပါပြီကလန်နေရကောင်တွေထွက်လာဆိုးလိုက်တာကွာဆိုးလိုက်တာကွာကဲအဲ့တော့သိန်း40ဖြစ်သွားပြီဆိုတော့ဒီထားမှာထပ်ပြီးတော့ထွက်ပါမှာဘယ်ကရီပဲဘယ်ကရီကောင်းတယ်ချွေကြည့်သေးပါတယ်ဒါပြီးတော့10 3 4 5 6ခွန်ကဲတော့ကားလို့ဆက်မရှိရောကဲဒီနေ့ကဒီလောက်ပါပဲနောက်နေ့မှာတော့ကျွန်တော်ဒါ COC ကိုကြောထပ်မှန်ပြီးတော့ဗောနော်အကောင်းဆုံးဖြစ်အောင်ကျွန်တော်ဆော့ပြမယ်ကျွန်တော်ကလန်ဝါးကြီးလည်းအများကြီးတိုက်ကြမယ်ဗောနော်ကျွန်တော်ရဲ့ channel တရှိတီတွေ့ကျွန်တော်ရဲ့ COC ဆိုတာရှိနေပါအောင်ပါလို့ကျွန်တော်ပြောရင်းနဲ့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ဖို့မမေ့ပါနဲ့ on notification လေးကိုလည်းခောက်ပေးခဲ့ဖို့တတိပေးကြပါတယ်ဒီတော့အားလုံး bye bye good luck